မင်္ဂလာပါ Fitness Nation ကအဖိုးကြီးပါဒီနေ့မှာတော့မိမိအိမ်မှာတော့၎င်း gym မှာတော့၎င်းရင်အုပ်ကစားလို့ရတဲ့လွယ်ကူကူထိရောက်တဲ့ကစားနည်းကို sharing လုပ်ပေးချင်ပါတယ်ဒီရင်အုပ်ကစားနည်းအတွက် dumbbell တစ်စုံရှိုံနဲ့ကစားလို့ရသလိုအခုလိုမျိုးခုံလေးတစ်ခုရှိုံနဲ့နေရာတိုင်းမှာလိုက်ကစားလို့ရပါတယ်သုံးဝင်တဲ့ကစားနည်းဖြစ်တဲ့အတွက်အတူတူကစားကြမယ်နော်ကဲပထမဆုံး set incline chest press လေးပေါ့နော်လေးနိုင်နဲ့အလေးနဲ့တစ်ခုချင်းစီပြောFlip boost second set လေးပေါ့နော်မဆေပါincline အပေါ်ပိုင်း chest အတွက်ကစားတာပြီးသွားပြီဆိုတော့အခုက flat bench press ပေါ့နော်ရင်အုပ်တစ်ခုလုံးအတွက်ကစားတဲ့ကစားနည်းဖြစ်ပါတယ်ဒီကောင်ကိုလေ10ချိန်3ကြော့ကစားကြပါမယ်ဒီတစ်ခေါက်မှာတော့ dumbbell fly ရယ် narrow press ကို super set ကစားရည်နဲ့10ချိန်3ကြော့ကစားကြပါမယ်အခုမှအစာကစားတဲ့သူဖြစ်မယ်ဆိုလို့ရှိရင် fly ကို10ချိန်3ကြော့ကစားလို့ရတယ် narrow press ကိုလည်း10ချိန်3ကြော့ကစားလို့ရတယ် super set ကစားစရာမလိုဘူးပေါ့နော်ကစားနိုင်တယ်ဆိုလို့ရှိရင်တော့ super set လေးလိုက်ကစားလို့ရပါတယ်စကားမစဲ Fitness Nation ကအဖိုးကြီးကျွန်တော်ကိုယ်တိုင်လုပ်ထားတဲ့ program လေးတွေကိုမကြမီရပါတော့မယ်စောင့်မျှော်အားပေးဖို့လေးတောင်းဆိုချင်ပါတယ်ဒီဗီဒီယိုအသုံးဝင်တဲ့ကိုမိတ်ဆွေအပေါင်းအသင်းတွေကလည်းကစားစီချင်တယ်ဆိုလို့ရှိရင် like and share ထည့်လို့ပေးလို့ရတယ်ပဲအောက်မှာ comment ရေးပေးလို့ရပါတယ် thank you for watching